မြန်မာတရုတ်နယ်စပ်ကုန်တွေရဲ့မှာလက်ရှိအချိန်မြန်မာစံတင်ပို့မှုရောကြပြီးစကွဲတင်ပို့မှုပုံမှုမြတ်ပြလာနေတယ်လို့မူဆယ်စံကုန်တွေထံကနေသိရပါဗျ။ရခိုင်ကစကွဲထက်စံတင်ပို့မှုကပိုများပေမဲ့လည်းလက်ရှိမှာစံတင်ပို့မှုအနေနဲ့ဆယ်ရာခိုင်နှုန်းသာရှိတော့ကြောင်းနဲ့မူဆယ်ကိုတော့မှရှိတဲ့စကွဲတွေကိုပဲတင်ပို့ကြတယ်လို့မူဆယ်စံစပါးကုန်စီတိုင်းဒုတိယဥက္ကဋ္ဌဦးမင်းသိန်းက CNN သတင်းဌာနကိုပြောပါဗျ။ဒီတော့ဆောင်းဆောင်းတကွေးရခုလာလာတယ်။ဒီတော့ဆောင်းများလို့ပြောတာကပုံမှန်။ဆောင်းတော့လည်းဆောင်းဆက်ရရင်ဆက်ရခဲ့လို့တော့ဘယ်လိုလဲ။ကားဆက်ပြီးတော့ဒီလောက်ပဲဆောင်းနေတယ်။တော်တော်ကိုကြီးကသတွဲသားလို့ဖြစ်နေတယ်။ဒီနားမှာတော့ဘာဖြစ်ပြီးခူတော်တော့မှပြိတ်နေတယ်၊မြေဆက်ခူတော်ကပြိတ်နေတယ်ဆောင်းနေရတယ်၊သွားလာကြည့်ပါရဲ့။အချက်ကားကြောက်လို့။အပေါ်မှာကြီးကသွားလာတော့လဲပါလေ။ဒီတော့စကွဲကိုတရုတ်နိုင်ငံမှာဆန်စားထိုးအနေနဲ့အရက်ချက်လုပ်ငန်း၊ခောက်ဆွဲလုပ်ငန်း၊ကြာဆန်လုပ်ငန်း၊မုန့်ဖက်လုပ်ငန်းတွေမှာအသုံးပြုကြတယ်လို့သိရပါဗျ။ဆန်နဲ့စကွဲတင်ဖို့ရမှာတရုတ်နိုင်ငံကအောက်ခံတဲ့အခုနှုံနှောက်ကွာဟချက်ကြောင့်လက်ရှိမှာစကွဲကိုပုံမဝယ်ယူကြတယ်လို့လည်းဦးမင်းသိန်းကဆက်ပြောပါဗျ။စကွဲရဲ့တရုတ်ပြည်မှာခေါင်းအဖြစ်ပါတယ်။ဆားစည်းမြေတဲ့စကွဲကခေါင်းသက်တာတဲ့ဒီလိုအဲ့ကွဲကြတော့ခေါင်းသက်တာတော့ဒီဆက်တာတော့ဒီလိုစကွဲရဲ့ဒီလိုရတယ်ကျွန်တော်ကတော့ဝင်နေတယ်ဒီကပြည်နယ်ကကိုပြောသွားတယ်ပြည်နယ်ကတော့ကျွန်တော်ကတော့စာသာကိုမှားတယ်ဒါကဒီလိုစာပြေလို့စာပြေလို့ဒီလိုကျွန်တော်ဆက်တော့ပါဘူးနော်ဒါပြင်ဗဟိုဘဏ်ကတတ်မှတ်ထားတဲ့ဒေါ်လာနှုန်းထားနဲ့ပြည်ပမှာရှိတဲ့ဒေါ်လာနှုန်းထားကွာဟချက်တွေကြောင့်ပြည်ပကိုစံတင်ဖို့ရမှာအမြတ်ရရှိမှုနှဲပါသွားတဲ့အတွက်ပြည်ပကိုတင်ဖို့မှုကိုအနည်းငယ်သာလှုံ့ဆော်ကြတယ်လို့သိရပါတယ်ဒါကြောင့်ပြည်နောင်ကုန်စီတိုင်းကတဆင့်တရုတ်နိုင်ငံကိုစံတင်ဖို့မှုကလည်းအနည်းငယ်သာရှိတော့တယ်လို့ပြည်နောင်စံကုန်စီတိုင်းအတွင်းရေးမှူးဦးတန်းဦးက CNN သတင်းဌာနကိုပြောပါတယ်ဒီလိုဒါရဲ့လုံးဝအဝယ်ရက်သွားတယ်။ UDN အဲကျန်ဆိုင်တို့ကတော့နည်းနည်းသွားနေပြီ။ဒီစီရမ်းဝမ်းမဲ့ဘက်ကမတော်ဘူးဖိတ်သွားပြီ။တရုတ်နိုင်ငံကိုလက်ရှိမှာကျင်းစန်းကျော့နယ်ဆက်ကုန်တွေးရိတ်ကိတ်ကနေစံနဲ့ဇွဲကအစီရေ၁၀စီးကနေ၁၅စီးခန့်နေစဉ်ဝင်ရောက်လျက်ရှိပါတယ်။ဒီဘက်ကိုစံတင်ဖို့မှုကြော့ကြနေတာနဲ့ကုန်တွေတချို့ကဇွဲကိုပုံမတင်ဖို့နေကြတာကြောင့်လက်ရှိမှာဗြိတိန်ကုန်စီတိုင်ကိုစံဝင်ရောက်မှုကလည်းနေပါလျက်ရှိတယ်လို့သိရပါတယ်။